ဆိုတော့ဒီနေ့ကျွန်တော်တို့ပြောပြမယ့်အကြောင်းအရာကတော့အာဆနယ်ရဲ့ဘက်ကနေပြီးတော့ပြန်လဲကြိုးဆိုလိုက်ပါတယ်ဒီနေ့မှာတင်ဆက်ပေးသွားမှာလေကတော့အန်တိုနီရဲ့ပွဲအတွက်ဂိုးအတွက်လိုက်ပျော်ပြီးခဲ့တဲ့အချိန်ကိုအာဆနယ်ဖန်တွေကပေါက်ကွဲခဲ့တဲ့ဆွဲတဲ့မဲ့ဖြစ်ပါတယ်အာဆနယ်ပရိသတ်တွေကမင်းညရုံးကမန်ချက်စတာယူနိုက်တက်ကိုရှုံးနိမ့်ခဲ့တဲ့ပွဲစဉ်မှာစတိုးတာ
ကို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 ကိ
ဒီကနေ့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 
ခဲ့ကြ တယ်။ တဟက်က အန်တိုနီယိုကို ရ ပြီး တဲ့ နောက် စတုတ်ထ တိုင် စီ သွား ခဲ့ တယ်။ စတုတ်ထ တိုင် က လည်း ခရစ်စမတ် နေ့ မနက် ခင်း ရောက် နေ သလို မျိုး ပြုံး ပျော် ရှင် နေ ပြီး အနည်း ဆုံး တော့ ခမည်း ရဲ့ ဘက် လိုက် မှု ကို ဖုံး ကွယ် လိုက် ပါ အောင် ယူနိုက်တက် ကို တွင် ပြီး နာမည် ရ တဲ့ စတုတ်ထ တိုင် မှာ ပရီးမီးယား လိဂ ဒါ ကို စုံ စမ်း စစ် ဆေး သင် ပါ တယ် လို့ အမျိုး မျိုး ဝေဖန် နေ ကြ တာ ပဲ ဖြစ် ပါ တယ် ဒါ အပြစ် တိပွဲ မှာ အာဆင်နယ် တို့ ဦးဆောင် ကို အရင် သွင်း နိုင် ပေမဲ့ လည်း မာတီနယ်လီ ရဲ့ အဆိုပါ ဂိုး ကို လည်း VAR နဲ့ ပေးဖြတ်ခဲ့ပါသေးရဲ့ရှယ် မာတီနယ်လီ ဂိုး မသွင်း ခင် မှာ အာဆင်နယ် ရဲ့ ဘောလုံး ရဖို့ အိုဒီဂက် က အရီဆင် ကို ပြည့်တန် ကျူးလွန် ခဲ့တယ် လို့ ဆုံးဖြတ် ပြီး အာဆင်နယ် ရဲ့ ဂိုး ကို ပေးဖြတ် ခဲ့တာ ပါ အဲ့ နောက် မာ ယူနိုက်တက် ကAntony ရဲ့ twin goal နဲ့ဦးဆောင်နေခဲ့ပြီးတဲ့နောက် Saka ကဒုတိယပိုင်းမှာ ပြန်လည်ခြေပခဲ့ပါတယ် ဒါပေမဲ့ United Tyson Rashford ရဲ့ twin goal ကြောင့် Arsenal ရဲ့ Old Trafford မှာ 3-2 နဲ့ အရှုံးနိမ့်ခဲ့ရတာလည်း ဖြစ်ပါတယ်ရှင် ဟုတ်ကဲ့ပါ ကျမတို့ရဲ့ တင်ဆက်ပေးမှုလေးက တော့ ဒီမှာပဲ ပြီးဆုံးပါပြီ 나 တော်တာ စင်မီ ခဲ့ကြတဲ့ အတွက် ပရိသတ်များ အားလုံးကို ကျေးဇူးတူပဲ တင်ရှိလိုက်ရပါတယ်ရှင်